ပြီးရှေ့ကဒလူးဘူးเนาะထက်ဆန်းငယ်ကောင်းကြီးကိုတက်တော့မှာเนาะနံပါတ်3ချောင်းမြောက်ကိုတက်မှာအဲ့ဒီ3ချောင်းမြောက်မတက်ခင်ဒီရှေ့ကနံပါတ်2ချောင်းမြောက်ကိုတူတူတီးပြမယ်တူတူလိုက်တီးအောင်เนาะအာယုံကိုတေချာစိုက်ထားပါเนาะโอเคတီးမယ်เนาะဒလူးဒလူးထောနံပါတ်6ကြီးကိုပဲထောက်မယ်နံပါတ်6ကြီးလေးကိုထောက်လိုက်တရံနှစ်ခါတည်းအောင်ထဲစားငေးရပါရလေငေးရနံပါတ်5ပြီးနေနံပါတ်8အီကိုငေးလွယ်လွယ်လေးနော်ပြန်ကြည့်မယ်နော်ထဲစားငေးပြီနော်ကောင်းခင်ကောင်းခင်ကနံပါတ်3ကိုတီးမယ်နံပါတ်3 D ရဲ့နံပါတ်9 C ရဲ့ပြီးရင်နံပါတ်4 C နဲ့နံပါတ်9 F ကိုကတ်ထားမယ်ကတ်ထားမယ်နော်ကောင်းပြီရည်ရည်နော်ကောင်းပြီဟုတ်ပြီဆက်ကတ်ထားတယ်ဆက်တိတ်ဆက်တိတ်ဥမှာနော်ကောင်းခဲ့ပြီနံပါတ်9 C လို့လက်မလေးတစ်ခါတီးလိုက်အောင်တစ်လုံးနဲ့တီးမှာနော်ကောင်းပြီတူပြီးတော့မိုးတိမိုးကလာပြီကတ်ထားတဲ့အပင်လေးပဲဆက်ကတ်မယ်မိုးD D ရတရနော်မိုးကနံပါတ်5 B နဲ့နံပါတ် 8 E မိုး D မိုးမိုးပြန်လာမယ်မိုးမိုး D မိုးဟုတ်ပြီအဲ့ကြတော့ဗင်နာလေးကစမယ်ထက်ဆန်ငယ်ပြန်စပြန်မယ်နော်တိမ်ပြေမရောက်သေးဘူးနော်ထက်ဆန်ငယ်ကောင်းနာနဲ့နံပါတ်3 D ရေနံပါတ်9 C ရေပြီးရင်ဆွဲလိုက်တော့မယ်ဒီခါကျမကတ်တော့နံပါတ်4 C နဲ့နံပါတ်9 F ကိုဆွဲလိုက်ပါဒိန်ပြီတူတူပဲနော်ဒီရလေးရဒိန်ပြီပြီးမှနံပါတ်9 C D မယ်နံပါတ်7 F D မယ်နံပါတ်9 C D မယ်အဲ့ကြတော့ဒူဒူဒူဟုတ်ပြီအဲ့ကြတော့ဒီချက်ပြန်ကြည့်ပြမယ်နော်10